ဒီလိုဈေးကြီးနေတဲ့ခေတ်ကာလကြီးတည်းမှာအလူကျော်ဝယ်စားနေကြတော့ငါအခုကျွန်တော်ကအလူကျော်ကျွတ်ရွရွလေးကျော်တဲ့ကျော်ပုံကျော်နေတဲ့ကျွန်တော်ပြောမယ်အလူကျွန်တော်ထောင်ဝယ်လာတယ်ထောင်ဝယ်ပြီးတော့ကျွန်တော်အခွန်ရင်အရင်ခွာလိုက်တယ်ခွန်ခွာပြီးတော့ရေစိမ်ထားမယ်ရေစိမ်ပြီးသွားရင်ကျွန်တော်ပပလေးကိုဂျင်းနဲ့ချင်မယ်နော်ပပလေးကိုဂျင်းနဲ့အသေးချာချင်မယ်ပြီးတော့ရင်ဒီကောင်ကိုကျွန်တော်ကတရေပြန်ပြီးတော့ဆေးရမယ်ဗျဟုတ်ပြီအခုအရင်ဂျင်းနဲ့ချင်လာမှာနော်ရပြီကျွန်တော်တရေပြန်ဆေးလိုက်မယ်ပြီးကျွန်တော်တရေကိုရေပြန်ထည့်ထားတယ်ဟုတ်ပြီရေပြန်ထည့်ထားပြီးပါပြီဆိုရင်ကျွန်တော်တို့ဒီထဲကိုစားလေးနည်းနည်းလေးထည့်မယ်နော်ဒီထဲတိုင်းမယ်စားနည်းထည့်မယ်တမောင်းမွေလိုက်မယ်တမောင်းလုံးနည်းလိုက်မယ်ပြီးပါအည်ရီတွေပြန်သွုံမယ်ဗျအည်ရီတွေပြန်သွုံမယ်သွုံပြီးပါပြီဆိုရင်ပကံလေးကိုထည့်ထားလိုက်တော့နော်အခုဆိုရင်ကျွန်တော်ကအသင့်ကျော်လို့ရတဲ့အာလူပြကျော်လေးတွေရနေပြီနော်အရသာလေးဝင်နေပြီโอเคအဲ့တော့ကျွန်တော်တို့ကျော်ဖို့အတွက်စီထည့်လိုက်တော့မယ်စီထည့်မယ်စီကိုအရန်ကြီးမသုံးကြည့်ဘူးဆိုလဲကိုယ်ကချိန်ပြီးတော့ထည့်လို့ရတယ်စီနည်းနည်းပဲကျွန်တော်လည်းအများကြီးတော့မထည့်တော့ဘူးဗျအခုဆိုရင်ကျွန်တော်တို့အာလူပြားရေစားတယ်နော်အာလူပြားထည့်နေတာအများကြီးမထည့်လိုက်နဲ့နော်အိုးကျက်သွားပြီးတော့မကျွတ်တာတွေပဲဖြစ်နေတယ်လို့နည်းနည်းပဲထည့်မယ်နည်းနည်းထည့်ပြီးတော့အရန်လည်းမှုရမယ်လို့တစ်ခေါက်တစ်ခေါက်နည်းနည်းလေးနှဲနေမှုရမယ်နည်းနည်းပြန်သွားအောင်နော်ရပြီအဲ့လိုစရပြီခဏနေအာလူကျော်လေးတင်းတာလေးပဲဗျအာလူကျော်လေးတင်းတာလေးနည်းနည်းလေးအကျော်တင်းဝိုင်းဆိုနည်းနည်းလေးအဲမှုလိုက်မယ်โอเคရပြီနည်းနည်းပဲမှုမယ်နော်โอเคခဏနေသူအရောင်ပြောင်းလာလိမ့်မယ်အဝါရောင်ပြောင်းလာမယ်အဲ့ဒီချိန်ညာရင်တော့ရပြီနော်အဝါရောင်ပြောင်းပြီးကျွန်တော်တို့စင်ပြောပါပြီကျွန်တော်တို့ကြွကြွရရလေးနဲ့စားလို့ကောင်းတဲ့အာလူကျော်ရခဲ့ပြီနော်အာလူပြားကျော်တဲ့ဓာတ်ထောင်ပို့ပါထောင်ပို့ရကျွန်တော်ကြော်စားလိုက်တာဆိုတော့အများကြီးရပြီလေနော်โอเคအဲ့တော့ကျွန်တော်စီမှာကအာလူကျော်ကြိုက်တဲ့ပြိတ္တတယောက်ရှိတယ်ဗျအဲပြိတ္တတယောက်ကိုကျွန်တော်ကြွေးရအောင်မယ်နော်လူလဲစားမယ်ပေါ့နော်ကျွန်တော်လဲစားမယ်ကျွန်တော်ပြိတ္တလဲကြွေးမကြည့်တယ်အောင်အဲโอเคနော်ဒီကောင်လဲစားတယ်ကျွန်တော်လဲစားအဲသူနော်အဲ့လိုပဲโอเคအာလူပြားကျော်လေးအိမ်မှာကြော်စားကြည့်ကြပါဗျကျေးဇူးများကြီးတင်ပါတယ်